ားလုံးပဲမင်္ဂလာပါရှင် RVA ကနေကြိုဆိုပါရစေကျမကဂျူလီယာဂျူဂျူခင်ပါရှင်ဒီနေ့မှမိခင်တွေအဖွားတွေရဲ့တန်ဖိုးဘယ်လောက်ရှိလဲဆိုတဲ့အကြောင်းမျှဝေပြသွားခြင်းပါလေဒီမိခင်တွေဒီအဖွားတွေရဲ့တန်ဖိုးကိုကဘာပေါ်မှာဘသူကတိုင်းတာရေတွက်ပြနိုင်ပါသလဲမာတာမိခင်သူ့နှိုင်းမမီဆိုသလိုမိခင်တွေရဲ့တန်ဖိုးကလည်းအနှိုင်းမဲ့ပါပဲရှင်ကျမတို့ကဘာကြီးပေါ်မှာထင်ရှားတဲ့အချက်တခုရှိပါတယ်အဲ့ဒါကတော့ဘဲရင်ကျင်းမှုဘဲလူမှုအတိုင်းဝိုင်းကမဆိုမွေးဖွားလာတဲ့သားသမီးကိုဒီမိခင်ကဘယ်လိုပုံဖော်ပေးတယ်ဆိုတဲ့အခန်းကဏ္ဍပါပဲမိခင်တွေကမိမိသားသမီးကိုကိုယ်စိတ်ကြိုက်ပုံဖော်လို့ရတယ်ဒီလိုပုံဖော်လိုက်တဲ့အတွက်အနာဂတ်ကဘာကြီးကိုလည်းပုံဖော်ရရောက်သွားစေပါတယ်တစ်ဆက်တည်းပဲသမိုင်းကိုလည်းပြောင်းလဲရရောက်သွားတယ်လို့ကျမစာအုပ်တအုပ်မှာဖတ်ဖူးပါတယ်ရှင်အမှန်တကယ်ကတော့မိခင်တွေဟာဖခင်တွေနဲ့တပါးရဲ့ဆက်နွယ်နေတာပါမိခင်တွေဟာသူတို့မတွေ့ကြုံဘူးပဲစွန့်စားလိုတဲ့စိတ်တွေနဲ့စွန့်စားပြီးတော့မိမိသားသမီးကိုဘယ်လိုဖွံ့ဖြိုးတိုးတက်အောင်လုပ်မယ်သူ့ဘဝကိုဘယ်လိုပုံဖော်ရမယ်ဆိုပြီးတော့တမိုင်းကိုပုံဖော်ပြီးတဲ့တမိုင်းကိုကူညီပေးတဲ့သူတွေအဖြစ်ရောက်ရှိသွားတာပါရှင်မိခင်တိုင်းကငါသားသမီးကိုပြည့်ပြည့်စုံအောင်ငါစောင့်ရှောက်နိုင်တယ်ငါဟာငါသားသမီးအတွက်perfect job ကိုလုပ်ဆောင်ခဲ့တယ်လို့မိမိကိုမိမိဘယ်တော့မှမထင်ခဲ့တဲ့သူတွေပါကျမတို့တမိုင်းကိုပြန်ကြည့်ရင်အမေရိကန်နိုင်ငံကိုဦးဆောင်ခဲ့တဲ့ Mr. Bush နောက်သူ့ရဲ့သား George Bush တို့လို့နောက်စင်ကာပူကခေါင်းဆောင် Lee Kuan Yew အခုသူ့ရဲ့သားစင်ကာပူကိုခေါင်းဆောင်နေကြတယ်ဒါတွေဟာမိခင်တွေကဘယ်လိုထုစစ်ခဲ့တယ်ဘယ်လိုပုံဖော်ခဲ့တယ်ဆိုတာကိုပေါ်လွင်ထင်ရှားပါတယ်တခြားအရက်ဖက်အဖွဲ့အစည်းတွေမှာကုမ္ပဏီတို့စစ်တပ်တို့မှလည်းခေါင်းဆောင်နိုင်တဲ့သူတွေဖြစ်သွားကြတာရှိပါတယ်။ဒါဟာမိခင်ကချစ်ချင်းမြတ်တာအပြည့်အဝနဲ့မွေးစားကနေစလို့နှစ်ပေါင်းများစွာစွန့်စားမှုအဖုံပုံတွေနဲ့စွမ်းရည်တွေကိုသုံးပြီးတော့မိမိသားသမီးကိုပုံဖော်ခဲ့လို့အခုလိုရလက်ကောင်းတွေရခဲ့တာပါရှင်။ဒီမိခင်တွေအနေနဲ့လည်းကိုသားသမီးတိုက်ပြီးခေါင်းဆောင်လုပ်ဖို့ကုမ္ပဏီမှာအကြီးအကဲဖြစ်ဖို့စစ်ဘုတ်ချုပ်ကြီးတွေဖြစ်ဖို့ရည်ရွယ်ပြီးတော့ပြုစုပြုထောင်ပုံသွင်းခဲ့ကြတာတော့မဟုတ်ပါနဲ့ဒီသားသမီးကြီးပြင်းလာတဲ့အခါမှာသူတို့ရွေးချယ်တဲ့ဘဝမှာ life and relationship မှာ influencers တွေဩဇာလွှမ်းမိုးနိုင်တဲ့သူတွေအဖြစ်ဖြစ်လာကြတာပါမိခင်တွေဟာဥပမာဘောလုံးကြီးပြ coach တယောက်လိုပါပဲကိုသားသမီးအတွက်ကိုယ်ပိုင်နည်းပြတွေဖြစ်ကြတယ်ကိုသားသမီးကိုစိတ်တလူပုံဖော်လို့ရတဲ့သူတွေပါမိခင်တွေဟာသူတို့မှာဒီလိုပါဝါတွေရှိတယ်ဆိုတာကိုမထင်ကြပါဘူးမိခင်တယောက်ဟာအတန်းပညာတက်တည်ဖြစ်စေမတက်တည်ဖြစ်စေမဆိုင်ပါဘူးဉာဏ်ရှိတဲ့အသိပညာပဲလိုတာပါအဲ့ဒီတော့မိမိသားသမီးကိုလူမှုပတ်ဝန်းကျင်မှာတန်ဖိုးရှိတဲ့သူတန်ဖိုးနိုင်တဲ့သူမိမိလိုသလိုပုံသွင်းထုစစ်လို့ရပါလိမ့်ရှင်စကားပုံရှိပါတယ် The hand that rocks the cradle is the handThat rules the world. ကျမတို့မြန်မာလူတော့ပခက်လွှဲတဲ့လက်ကကဘာကိုအုပ်စုနိုင်တယ်လို့ပြောလို့ရပါတယ်။ဒါကြောင့်မို့မိခင်တွေအဖွားတွေကိုစိတ်ခွန်အားပေးခြင်းပါလေ။မိခင်ဘဝဆိုတာသားသမီးအတွက်ဘဝတစ်ခုလုံးကိုမြုပ်နှံထားတဲ့သူတွေပါ။မိမိကိုမိမိယုံကြည်မှုအပြည့်အဝရှိပါ။မိမိဟာဩဇာအရှိန်အဝါရှိတဲ့သူပါ။မိခင်တယောက်ဆိုတာကကဘာကြီးကိုပုံဖော်ပေးနိုင်တဲ့သူ။သမိုင်းကိုပြောင်းလဲအောင်လုပ်ပေးနိုင်တဲ့သူတွေပါမိမိကိုယ်၌ကဒီလိုမထင်မိမဲ့လို့ကဘာကြီးမှဒီလိုဖြစ်နေတာပါရှင်ဒါတွေဟာမိခင်တယောက်အဖွားတယောက်ရဲ့တန်ဖိုးပါပဲဆိုတာကို message ပေးရင်းနဲ့ဇနာခွင့်ပြုပါနားဆင်နေတဲ့တူတယောက်စီတိုင်းကိုရောစိတ်ပါရှင်လန်းချမ်းမြေကြပါစေရှင်